Hello အားလုံးပဲမင်္ဂလာပါတရက်တီးတွေပေါ်လာပြီဆိုတော့ဂျန်စာလေးလုပ်ဖြစ်ပါတယ်ပါဝင်ပစ္စည်းတွေကပစုံ6ရဲ့ကျက်သွန်နီရဲ့တရက်တီးချစ်ချင်လေးအေးအိုးမီးရေဦးပူလာပြီဆိုတော့စီထက်မယ်စီရုံနည်းနည်းမများလေးထက်နော်ပစုံ6တို့တရက်တီးတို့ကစီဆုပ်တယ်စနေမတုံနီလေးကိုအေးစီတာမှဖြစ်တဲ့အတွက်ကျက်သွန်နီလေးအရေးထည့်လိုက်ကျက်သွန်နီတွေအကုန်လုံးနုံပြီးမှပစုံ6ထောင်းလာတဲ့ပစုံ6နည်းနည်းလေးအဲ့ဒါဆိုပူစားကောင်းတယ်ပို့ပြီးတော့စိတ်တယ်အရသာအနေနဲ့ကတော့အချုံမုံရစားရဒီလောက်ပါပဲအသားမုံရမထည့်တော့ဒီလိုချင်းနေမျိုးလေးရလာပြီဆိုရှင်တထားတဲ့တရက်ဒီလိုထည့်ပါနော်အရန်6ပါရဲဆိုရှင်ဒီနည်းနည်းလေးထည့်မယ်အိုးကမှာဆိုတော့အတူကြီးလဲနှိုးအောင်ပေါ့ဒီလိုချင်းနေဆိုရှင်တော့စားလို့ရပါပြီရှင်လုံးနီလေးရတော့ရိုးရိုးရှင်းရှင်းလေးပဲအားလုံးပဲအဆင်ပြေကြပါစေဘိုင်ဘိုင်